SSK Financial Training Center ကျွေးပါတယ်ဒီနေ့ကျွန်တော်တို့ရှင်းပြပြတဲ့အကြောင်းလေးကတော့ how to record cash sales လင်းငယ်ရောင်းတဲ့ cash sales တွေဘယ်လို record လုပ်လဲဆိုတာကိုရှင်းပြချင်ပါတယ် what is in sales sales ဆိုတာဘာလဲ goods or services sold to a customer ကိုကျွန်တော်တို့ရဲ့ကုန်ပစ္စည်းတွေ goods တွေ services တွေကိုရောင်းတာ provide လုပ်တာဟာ sales ဖြစ်ပါတယ် two main types of sales စေမှာအဓိကအဖြစ်နှစ်မျိုးရှိပါတယ်Cash sales and credit sales. Cash sales ဆိုတာလည်းငွေရောင်းတာဖြစ်ပါတယ် credit sales ဆိုတာအကျိုးရောင်းတာဆိုပါမယ်ဒီနေ့ငွေရောင်းတဲ့ cash sales ကိုဘယ်လို record လုပ်လဲဆိုတာကိုရှင်းပြမှာဖြစ်ပါတယ် cash sales ဒီမှာကြည့်အောင် cash တို့ဘယ်နှမှာငွေဝင် debit ပါအဲဒါကြောင့် debit side မှာတားပါတယ် sales is always credit side မှာရှိပါတယ်ငွေရောင်းအကျိုးရောင်း sales is always credit ပါ example ဥပမာလေးကြည့်အောင်On the 1st April 2022, goods were sold for 150 on cash. Commissary ဒီ150ပေါ့ on cash လင်းငယ်ရောင်းတာဖြစ်တဲ့အတွက် debit record လို့ရှိရင် debit cash 150 credit sales 150ဖြစ်ပါတယ်။ cash ဘယ်နှမှာငွေဝင် debit ပါ sales always credit ပါ။ cash ဒီမှာဘယ်လိုစီးရင်တွင်မလဲ debit cash 150ဖြစ်တဲ့အတွက်ကြောင့် cash ဒီရဲ့ debit side မှာ150ကိုတည့်ရေးပါတယ်။တည့်ဆွဲချပြီးရေးပါတယ်။detail ဆိုရယ် description လို့ပြောင်းနေရပါတယ်ဘာလို့လဲဆိုတော့ cross reference နေနဲ့ရေးရဖြစ်ပါတယ်ဒါကြောင့်မလို့ credit back က sales ကိုယူပြီးရေးတာဖြစ်ပါတယ် date ကိုတော့ 1st April 2022တက်ပါတယ် sales ဒီမှာလည်းဒီလိုပါပဲ sales the always credit ပြီးတော့ကျွန်တော် credit side မှာပြောင်းနေတော့တည်ရေးပါတယ် detail ဆိုရယ် description အောက်မှာတော့ပြောင်းနေရပါတယ် cross reference နေဒါကြောင့်မလို့ debit back side က cash ကိုယူပြီးရေးရပါတယ် date ကတော့ 1st April 2022ပါโอเคကျွန်တော်တို့ရဲ့ဒီဗီဒီယိုလေးကိုစောင့်ကြည့်ကြတဲ့အတွက်အားလုံးကျေးဇူးတင်ပါတယ် See you in next video bye bye